ဘသူတရခန့်လဲအာယဥဟာရောင်နီတက်လူလူအချိန်မှာပဲမိုးဆုံဆုံချုပ်သွားတယ်မိတ်တုံမိတ်တုံလင်းနေတဲ့ကျဲတွေကိုအားပြုပြီးဆက်လျှောက်မဲဆိုကမှကျဲတွေပါတဖြုတ်ဖြုတ်ကျွေးကြသွားပြန်တယ်အရာရာအနက်ရောင်ပြောင်းသွားပြီးမြေဓုရေဓုတင်မကလေဓုရဲ့ငင်ငန်းမှုဟာပိမ့်ပိမ့်မှောင်နေတဲ့ဟာလာဟင်းလင်းပြင်ကြီးကိုဖြတ်ပြီးငါအနာတိုးဝှေ့ကစားသွားတယ်တွင်းနန်တင်တင်ကရှားလိုက်တယ်ဂျယ်ရီပဲရောက်သွားတာလေဂျယ်ရီကိုဘသူချွေချပစ်တာလဲမင်းလားငါလားသူလားဘသူတရားခံလဲငါငငယ်တော့ကထူးချွန်ထက်မြက်တဲ့ចောင်းသားတယောက်ဖြစ်ခဲ့ဘူးလေဘာလို့လဲဆိုတော့ကျူရှင်လာခပုံမှန်ပေးတယ်လေဆရာမနှစ်3လီလို့မင်းရင်ငါ6လို့ပြန်ဖြေတယ်3 2လီလို့မင်းရင်တော့မေကိုမှားတယ်ပေါ့တင်ပြီးသားကိုပဲတိပြီးတိပြီးသားကိုပဲတင်နေရတယ်ကာလတွေတုန်းကကာယချင်းဆိုတာမျက်နှုတ်ပေါင်းရှင်ចောင်းလှုပ်ရှားမှုတစ်ခုတာတာပါပဲစာရိတ္တနဲ့ပြည်သူနီတိချိန်မှာတော့ငါအနှိမ့်တည်းကြီးပေါ့ဘာဖြစ်ဖြစ်ပျော်ဖို့တော့ကောင်းတယ်အများရန်တော့ခတ်ထားတဲ့တကရွက်ပေါ်ကစာကြည့်တိုက်ဆိုတဲ့စာတန်းဟာစာကြည့်တဲ့လူကိုကားနဲ့တိုက်တက်တဲ့တရေပုံမြင်တပုတ်ရဲ့ခေါင်းစဉ်လားကွန်ပျူတာဆိုတာစားเสียရလားလူတယောက်ကကဏ္ဍပေါင်းဆက်ကိုနရွက်နာကပ်ပြီးဟယ်လိုဟယ်လိုလို့အော်နေတော့ခက်လန်းလန်းတာနဲ့ကအံ့ဩခဲ့ဘူးတယ်ဘသူတရားခံလဲအစိုးရဝန်ထမ်းမဟုတ်ပေမဲ့လာကုန်ခံနေတိုင်းကတော့ရင်ခုန်ရတယ်လာပတ်စာမင်းပွဲရလက်တွေအတန်းထဲမှာကြောင်ရနေကြလေအစင်1 2 3ဆိုပြီးရီဘက်ကပေါ်မှာသူတို့ရေးတာပေါ့အဲသူဆိုတာအတန်းပိုင်ဆရာမှာတော့မဟုတ်ငါတို့အတန်းတည်းကပတ်စံရှိပြီးမာနာကြီးတဲ့အတန်းဖော်ကောင်းပါလေးတတိုက်ပေါ့လာပတ်စာမေးဘွဲဖြေတော့ကစာခိုးချလို့ဆိုပြီးကျူရှင်မတက်နိုင်တဲ့ငါတငယ်ချင်းတယောက်လည်းအရိုက်ခံရသေးတယ်မှတ်မှတ်ရရအဲ့နေ့ကကျောင်းဝင်းထဲထောင်ထားတဲ့ပညာရွှေအိုးလူမခိုးဆိုတဲ့ဆိုင်းဘုတ်ကြီးအခိုးခံလိုက်ရတဲ့နေ့ပေါ့ဘသူခိုးတာလဲဘသူတရားခံလဲငါတို့ငငယ်တော့ကပထဝီသမိုင်းတွေလည်းသင်ရတယ်မြန်မာနိုင်ငံမှာတိုင်းသား9မျိုး10မျိုးလောက်ရှိတယ်ဆိုတာမျိုးတွေပေါ့ငါနားမလဲတာဘာလို့တိုင်းရင်းသားတစ်မျိုးတည်းရစာကိုပဲငါတို့သင်နေရတာလဲဆရာမကိုမေးကြည့်တော့နင်တော်တော်ရှာရှိတာပဲတဲ့သင်ချာဆရာမကလည်းဥပမာတစ်ပုဒ်တွက်ပြလို့ပြီးတိုင်းနားမလဲရင်မေးပါဆိုလို့ငါလည်းမေးလိုက်တာငါတင်တော့အသေးချာနားမထောင်ဘူးလားဆိုပြီးတောက်ခနဲ့ခောက်ခံခဲ့ရတာတွေတတိတော်ရမြင်တာဆရာမတော့အပြစ်မတင်ပါဘူးဘသူတရားခံလဲလူရည်ချင်းစုပေးပွဲမိဘဆရာတင်းလုံးကျွတ်စီဝေးပွဲတိုင်းငါတို့လိုចောင်းလက်ရွေးစဉ်ထူးချွန်ចောင်းသားတွေကရှေ့ဆုံးမှာဂုံယူဝင်ကြွားစွာနဲ့ထိုင်ရတာပေါ့စုယူပြီးတာနဲ့တပ်ပုံတွေပါတွေရိုက်ပေါ့အိမ်ပြန်ရောက်လို့ဖွင့်ဖောက်ကြည့်မှစာအုပ်နဲ့ဘောပဲတစ်ချောင်းတွေ့ရတယ်စာအဖုံးမှာဒရီကန်ပုံနဲ့စိတ်တဆီကန်ပညာလိုရေးထားတယ်။စုမြတဲ့ငါတငယ်ချင်းရဲ့စာအုပ်နဲ့ငါလှဲပလိုက်တယ်။သူ့စာအုပ်မှာငါတိတ်ကြိုက်တဲ့ဘန်တန်းပုံပါတယ်လေ။ငါတန်းပိုင်ဆရာမတော်ငါ့ကိုထူးချွန်မှုအတွက်ဆိုပြီးငွေသားစုချတယ်။စုမြတဲ့ငါတငယ်ချင်းရဲ့တရက်မှုဖုံးနဲ့မတိမ်မရင်ပမာဏတစ်ခုပေါ့။ဘသူတရက်ခံလဲ။ဒီလိုနဲ့ငါမူလာတဲ့အလေတန်းကြောင်းသားဘဝကိုကြော်ဖြတ်ခဲ့တယ်ပေါ့အတန်းကြီးလာတဲ့အလျောက်မှန့်ငန်လဲထိုင်းလာတဲ့နဲ့တူတယ်တယောက်ယောက်ကငါ့ကို ABC ဘယ်နှလုံးရှိလဲလို့မေးရင်သုံးလုံးလို့ပဲဖြေဖြစ်တယ်စကားမဆက်ငါငငယ်တော့ဘောလုံးတမသိပ်ဖြစ်ချင်ခဲ့တာကြောင်းဘောလုံးကွန်းထဲမှာအသင်းပေါင်း52သင်းလောက်တပြိုင်တည်းအတူကန်ခဲ့ကြတာပေါ့ငါဂိုးသမားလုပ်တယ်ဂိုးတိုင်းမှာတခြားသင်းကဂိုးသမား16ယောက်လောက်နဲ့ပခုံးချင်းမတိုက်မိအောင်တော့တတိထားရတာပေါ့တခါဆိုရင်ငါထက်အတန်းကြီးတဲ့ကောင်ကဘော်လုံးနဲ့ငါမျက်ခွက်ကိုမှားပြီးကစ်ထည့်လိုက်တာ120ဒသမ3.99999စက္ကန့်လောက်အီစလန်ဝေသွားဘူးလေသူ့ကိုလည်းပြစ်မတင်ပါဘူးတရခန့်ဘသူလဲငါတို့ငငယ်တုန်းကအောက်ဆက်နဲ့မြန်မာဗီဒီယိုဇာတ်ကားတွေကြည့်ခဲ့ဘူးလေတော့လာတဲ့ငါဦးလေးတယောက်ဆိုရီးရတယ်နိုင်ငံရေးဦးတီချက်၄ရက်ဆိုတာကြီးလည်းပေါ်လာရောတီကားငါကြည့်ပြီးသားတဲ့တို့တောင်အရေးသုံးပါခစ်ကြတော့ဗီဒီယိုကွာလတီနည်းနည်းကြီးလာသလိုရှိတယ်အမှတ်ရဆုံးအခွေကတော့စိန်စီတော့ညဆိုတဲ့ဗီဒီယိုခွေပေါ့နော်ညိုင်းမီပိတ်ကြည့်ကြတာ TV ထဲကမင်းသမီးရဲ့
ကိုရှင်ကိုဝါတောက်ပါမှုဟာလျှက်စင်ပြီးတော့မိတွေ့ဟဲဖြစ်သွားနိုင်တယ်။အဲ့တောက်ပါမှုတွေကိုငါတို့ရက်ကွက်လမ်းမီးနေရာမှာသာအစားထိုးလိုက်ရင်အကောင်သားလို့တွေးခဲ့မိသေးတယ်။ဒါဘသူရဲ့တောက်ပါမှုတွေလဲ။ဘသူဟာလဲ။ပြီးတော့ဘသူတရားခံလဲ။ Yo အသက်အရွယ်တစ်ခုကိုရောက်လာတာနဲ့မျှသဘောပေါက်လာတာဒီကြောက်စရာကဘာတွေကရုံထွက်ဖို့စ조사ရင်းနဲ့ကြောက်ကဘာအလှော်နဲ့ပေးနာခေါင်းမဆော်ရှောက်ကလာခဲ့ရတဲ့အကြီးတန်းနေဆွဲတွေသူတို့ဟာရွှေပြည်အေးတရားကိုနှခမ်းနဲ့ဟောရှောက်တော့မကောင်းတဲ့လမ်းငါတို့လိုချင်တာဘဝအစ်စ်တွေပေါ့ရလိုက်တာအဟောင်းနဲ့အနွမ်းခေါင်းနဲ့ပန်လှန်ပြီးကြလာတဲ့မျက်နှာပြင်ကိုဂယုမဆိုင်ဘူးသူတို့ဂယုဆိုင်တာအတပြားကျွေစေအာနာပါဝါကိုကတွင်းတွေ့တဖြည်းဖြည်းနဲ့အာပုတ်စော်နန်လာတဲ့သူတို့ရဲ့မှုသားပဲပျော့တက်တဲ့ရှာနဲ့ပါဇက်အီဗာနဲ့ကပ်ပြီးပိတ်ထားတဲ့အမှုချမ်းသမားတွေသူတို့ဟာစအိုနဲ့ထမင်းစားပြီးဗဇက်နဲ့မစင်စွန့်တဲ့လူတန်းစားတွေနောက်တစ်ခုလမ်းမတွေပေါ်ကြီးလိုက်ရဲရဲနေနေတာမင်းတို့ရဲ့ပါတီအလံမဟုတ်ဘူးခေအဆက်ဆက်စတဲ့ခံခဲ့ရတဲ့ငါတို့မျိုးဆက်တွေရဲ့သွေးတွေငါတို့ကြောင်သားမျိုးဆက်လူငယ်တွေရဲ့ဘဝတွေအိမ်မက်တွေရိုက်ချိုးခံခဲ့ရတဲ့အနာဂတ်တွေခြာနှင်းခံခဲ့ရမှုတွေအားလုံးအတွက်လူငယ်တွေဟာမြေစာပင်တွေဘာဆိုပြီးစာနှကြောင်းလောက်နဲ့ဝမ်းနေကြောင်းချိန်ညာယုံပဲလားအိမ်တဲ့အိမ်မှာခြံစည်းရိုးမရှိရင်လုံခြုံမလားတဲ့ကုံကုံကွာငါမေးမယ်လုံခြုံလွန်အားကြီးပြီးအိမ်တဲ့ကလူတွေပါအแทမှာပိတ်မိအပြင်ထွက်မရမုန်းချက်ပြီးသေထားပါတော့မီဟုံဟုံတောင်းပို့ထားတဲ့ရေတွေတောင်အိမ်နီးနာချင်းစီရောင်းထားပြီးပြီဆိုရင်ရောဒါမေးခွန်းပဲချွန်းချက်မရှိဖြစ်နောက်ဆုံးအနေနဲ့ထောင်လိုက်ပါလက်သုံးချောင်းကိုစားပြုတာအမျိုးဘာသာတာသနာအမျိုးနဲ့တာသနာကိုခဏထားဒီလက်ကလေးနဲ့တည်းမင်းတို့မျိုးတော့ပြောက်ွယ်သွားမှာငါမလို့မှသားများ